ရန်ကုန်တိုင်းဒေသကြီးအတွင်းမှာ COVID-19 ရောဂါပိုးကြီးရင်းကူးစက်ခံလူနာမတွေ့ရှိရတာဟာရပ်ပေါင်း60ဇက်တိုက်ရှိလာပါပြီ။ဒီသတင်းကိုတင်းသင်းစောကပေးပို့ထားပါရရှင်။ရန်ကုန်တိုင်းဒေသကြီးအတွင်းမှာပြည်တွင်းကူးစက်ခံလူနာမတွေ့တာဟာမေလ18ရက်နေ့ကနေအခုဇူလိုင်လ16ရက်နေ့အထိဆိုလို့ရှိရင်တော့ရပ်ပေါင်း60ရှိသွားခဲ့ပါပြီ။ရန်ကုန်တိုင်းဒေသကြီးအတွင်းမှာနောက်ဆုံးတွေ့ခဲ့တဲ့ပြည်တွင်းကူးစက်ခံလူနာကတော့မရန်ကုန်မြို့နယ်မှာနေထိုင်တဲ့လူနာအမှတ်183ပဲဖြစ်ပါတယ်။သူကတော့မေလ18ရက်နေ့ကယောဂဘိုးအတီးပြူလူနာအဖြစ်ကျင်ညာခဲ့တာဖြစ်ပြီးတော့သူကတော့ယောဂဘိုးကူးစက်ခံလူနာနဲ့လည်းထိတွေ့မှုမရှိခီးသွားရာဇဝင်လည်းမရှိတဲ့သူတယောက်ဖြစ်ပါတယ်။အခုလက်ရှိအချိန်မှာဆိုလို့ရှိရင်တော့လူနာနံပါတ်183ဟာယောဂဘိုးပြန်လည်ပျောက်ကင်းသက်သာသွားပြီလည်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးကတော့ COVID-19 ကူးစက်မှုကာလတစ်လျှောက်မှာယောဂဘိုးကူးစက်ခံလူနာအများဆုံးတွေ့ခဲ့တဲ့တိုင်းဒေသကြီးလည်းဖြစ်သလိုလက်ရှိအချိန်ဒီလည်းယောဂဘိုးကူးစက်ခံလူနာတွေကိုအများဆုံးကူးသပေးနေရတဲ့တိုင်းဒေသကြီးလည်းဖြစ်ပါတယ်။မြန်မာတနိုင်ငံလုံးမှာတော့ COVID-19 အတီးပြူလူနာ338ယောက်ရှိပြီးရန်ကုန်တိုင်းအတွင်းမှာယောဂဖြစ်ပွားရသူ243ယောက်ရှိပါတယ်။ဒါကတော့မြန်မာနိုင်ငံအတီးပြူလူနာတွေရဲ့82%ရာခိုင်နှုန်းကရန်ကုန်တိုင်းဒေသကြီးအတွင်းကပါ။ရန်ကုန်တိုင်းအတွင်းကယောဂဖြစ်ပွားရသူတွေထဲမှာအမျိုးသားကတော့143ယောက်အမျိုးသမီးကတော့အယောက်100ရှိပါတယ်။ကူးစက်ခံလူနာတွေထဲက9ယောက်ကတော့သေဆုံးသွားပြီဖြစ်ပြီးတော့အဲ့ဒီသေဆုံးသွားတဲ့9ယောက်ကအသက်60နှစ်အထက်ယောဂအခံရှိတဲ့သူတွေပဲဖြစ်ပါတယ်။ရန်ကုန်တိုင်းနဲ့ကယောဂဘိုးကူးစက်ခံလူနာတွေရဲ့85ရာခိုင်နှုန်းလူပြည်နယ်ပြောမယ်ဆိုလို့ရှိရင်တော့182ယောက်ကယောဂဘိုးပြန်လည်ပျောက်ကင်းသက်သာသွားပြီဖြစ်ပါတယ်။ကုသဇေလူနာကတော့56ယောက်ရှိပြီးတော့သူတို့ကတော့တောင်ကလာပါစေယုံကြီးမှာ33ယောက်ဝေဘာကြီးထုကုစေယုံကြီးမှာ14ယောက်နဲ့တက်မတော်အသေးယောဂထုကုစေယုံကြီးမှာ9ယောက်စိတ်ကုသမှုခံနေပါတယ်။အခုကုသနေစေလူနာတွေကတော့ပြည်ပကပြန်လာပြီးတော့ယောဂဘိုးအတီးပြူလူနာဖြစ်ခဲ့တဲ့သူတွေပါ။ပြည်တွင်းကကူးစက်ခံလူနာတွေအားလုံးကတော့ယောဂဘိုးပြန်လည်ပျောက်ကင်းသက်သာသွားပြီလည်းဖြစ်ပါတယ်။ရန်ကုန်တိုင်းအတွင်းမှာယောဂဘိုးအတီးပြူတွေ့ရှိခဲ့ရတဲ့မြို့နယ်28မြို့နယ်ရှိပြီးတော့လက်ရှိအချိန်မှာဆိုလို့ရှိရင်တော့ယောဂဘိုးပြန်လည်ပျောက်ကင်းသွားတဲ့မြို့နယ်ကတော့18မြို့နယ်ရှိပါပြီ။ကုသနေစေမြို့နယ်ကတော့10မြို့နယ်ကျန်ရှိနေပါတယ်။အခုလိုပြည်တွင်းကူးစက်မှုတွေမရှိတာကြားနေပေမဲ့ယောဂလက္ခဏာမပြတဲ့သူတွေလည်းပြင်ပမှာရှိနေနိုင်တဲ့ကြောင့်ဘာမဆိုသတိနဲ့နေကြဖို့လိုသလိုပြည်သူတွေရဲ့အစည်းအဝေးလက်နာမှုအားနည်းချက်တွေကလည်းအခုလက်ရှိအချိန်ထိရှိနေသေးတဲ့အတွက်ယောဂနဲ့ပတ်သက်လို့တော့စိုးရိမ်စရာတွေရှိနေတယ်လို့ကျန်းမာရေးဌာနကတောင်းရှိတယ်ကလည်းသုံးသပ်ပြောဆိုထားပါတယ်။ဟုတ်ကဲ့ကြောက်ခွင့်တော့မယ်အပေါ်တော့ရခါမှာအလုံးမကူးစက်မှုတွေမဖြစ်စေချင်လို့ဒီအမအင်းစင်တမက်တစ်ကတော့60လောက်ရှိတယ်60ရာခိုင်နှုန်းလောက်ရှိတာပေါ့ဒီတယောက်ကဘာမှလက္ခဏာမရှိဘူးလို့သူ့မှာယောဂလက္ခဏာရှိနေတာကြီးသူကဒီတယောက်ကူးစက်ဆင်နိုင်တယ်ဆိုတာကြောက်စရာကောင်းပါမှာနော်ဘာဖြစ်လို့လဲဆိုတော့ကြိုးနိုင်တဲ့အနေထားရဆိုတာအတော်ကြီးဟိုတာကောင်းနေတဲ့အနေထားပေါ့နော်အကောင်းဆုံးကိုလည်းညှော်နေနေမယ်အဆိုးဆုံးလည်းညှော်နေထားတာပေါ့နော်ကျွမ်းမိုင်နဲ့အားသာဝန်ကြီးဌာနရဲ့ဇူလိုင်လ16ရက်နေ့မနက်ပိုင်းအထိထုတ်ပြန်ချက်တွေအရမြန်မာနိုင်ငံမှာ COVID-19 အတီးပြူလူနာ338ယောက်ရှိပြီးတော့ယောဂဘိုးပြန်လည်တက်တာလာသူကတော့266ယောက်ရှိပါတယ်။ယောဂဘိုးတက်တာပျောက်ကင်းသူအရေအတွက်တိုးလာပြီးတော့89ရာခိုင်နှုန်းကယောဂဘိုးပြန်လည်ပျောက်ကင်းတက်တာသွားပါပြီ။မြန်မာတိုင်းနိုင်ငံလုံးမှာလည်းပြည်ရင်းကူးစက်မှုမရှိဘဲနဲ့ပြပကူးစက်ခံလူနာတွေပဲတွေ့နေရတာကတော့ရပ်ပေါင်း29ရက်ကြာသွားခဲ့ပြီဖြစ်ပါတယ်။COVID-19 ကူးစက်မှုတက်တန်းကာလတစ်လျှောက်မှာတော့ရန်ကုန်တိုင်းဒေသကြီးကလူနေထူထပ်တဲ့တိုင်းဒေသကြီးဖြစ်တဲ့အတွက် COVID-19 နဲ့ပတ်သက်တဲ့အစီအမံတွေကိုတော့အထူးအလေးထားပြီးတော့ဆောင်ရွက်ခဲ့ရတဲ့တိုင်းဒေသကြီးဖြစ်တယ်လို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကသူ့ရဲ့လူမှုကွန်ရက်ဆက်မနာမှာရေးသားထားခဲ့ပါတယ်။ဒါပြင်ကိုစီကဲလန်နိုင်မှုအကောင်းဆုံးကတော့နေပြီးတော့ဖြစ်တယ်လို့လည်းသူကထပ်မံပြီးတော့ရေးသားထားခဲ့ပါတယ်။အဲ့ဒီပြင်မြန်မာနိုင်ငံအနေနဲ့ COVID-19 နိုင်ငံကိုလက်ရှိအခြေအနေမရောက်သေးတဲ့အတွက်ပြည်သူတွေအနေနဲ့တော့ပန်းနိုင်မရောက်ခင်တက်မထောင်ကြဖို့ကိုလည်းသူကတိုက်တွန်းပြောဆိုထားပါတယ်။ကျွန်မကတော့တင်းတင်းစောပါ။